တော်မင်းတောင်းဆိုနေကြတဲ့ Honda X9 ရဲ့ review video လေးဒီနေ့တော့လာပါပြီ ပထမဆုံးချက်အနေနဲ့ကျွန်တော်ဘေကော့လီနဲ့ဒီဇိုင်းပိုင်းနဲ့အရင်ဆုံးစလိုက်အောင်ဘေကော့လီနဲ့ဒီဇိုင်းပိုင်းမှာဆိုလို့ရှိရင်ဒီနှစ်ထွက်ခဲ့တဲ့ mirror phone တွေထဲမှာကျွန်တော်အကြိုက်ဆုံးလို့တော့မှပြောလို့ရတယ်ဘေးဘောင်တွေကလည်းလက်နဲ့ကင်မယ်ဆိုလို့ရှင်ကင်လို့ကောင်းအောင်လုပ်ထားတလားအောင်မရဲပြီးတော့ဒီဖုန်းရဲ့ weight နဲ့ overall thickness အရင်ထူတဲ့ဖုန်းတစ်လုံးဖြစ်မနေဘူးဒီကောင်ရဲ့ screen size 6.81 inches ရှိရတော့မှဒီဖုန်းကအရင်ထူပြီးလေးတယ်ဆိုတဲ့ခံစားမှုမျိုးမပေးဘူးတော်တော်လေးပေါ့ပေါ့ပါပါပဲဒီကောင်ကနောက်ဘက်မှာဆိုလို့ရှင်တော့ plastic bag ကိုတုံးပြီးထားပြီးတော့အရှိဖက်မှာဆိုလို့ရှင်တော့ glass front နဲ့ပဲလာမယ်ဒီကောင်ရဲ့ plastic bag ကလည်းတော်တော်လေးကိုကင်လို့ကောင်းတယ်ပြီးတော့ matte finish နဲ့လာတယ်ဒီကောင်ရဲ့ plastic bag ကအခက်မတင်လို့ကြီးမိမယ်ဆိုလို့ရှိရင်တော့မှ plastic bag လို့ထင်ကျင်စရာတကွမှမရှိဘူး။ကိုင်းကြီးတော့မှပဲဒီကောင်က plastic ပါလားဆိုတဲ့ခံစားမှုမျိုးရတာပါ။နောက်တစ်ခုဒီကောင်ရဲ့ camera bump ဒီကောင်ရဲ့ camera bump ကအရန်ကြီးအထူကြီးတော့မဟုတ်ဘူး။ကျွန်တော်တို့ Huawei ရဲ့ Mate series design ပုံစံမျိုးပဲ။အဲ့လို camera bump မျိုးတော့ကျွန်တော်သဘောကျတယ်။ဘာလို့လဲဆိုတော့ကျွန်တော် camera lens တွေကိုတန်းရှင်းလေးလောက်ရပြီးဟေးဆိုလို့ရှိရင်ကျွန်တော် microfiber နဲ့ပဲဖြစ်ဖြစ်ဒီ shell နဲ့ပဲဖြစ်တစ်ချက်ပုတ်လိုက်အောင်မယ်။ဆိုတော့ overall design နဲ့ big quality ဘိုင်းမှာတော့အပြည့်ပြောစရာများများဆားတော့မရှိဘူး။အကုန်လုံး fine တယ်။ဆိုတော့နောက်တစ်ခုက display ဒီကောင်က 6.81 inches ရှိတဲ့ IPS LCD panel ကိုတုံးမိထားတယ် refresh rate အနေနဲ့ဆိုလို့ရှင် 90Hz ရမယ်ဒီကောင်ရဲ့ price range အရင်တော့ဆိုလို့ရှင်တော့9,000ပေါ့အခုဆိုလို့ရှင်တော့9,000ကျော် 10,000 နီးပါးဖုန်းတစ်လုံးအနေနဲ့တော့ IPS LCD ဆိုတာမဖြစ်သင့်တော့ဘူးတခြား brand တွေထဲမှာဆိုလို့ရှင် AMOLED ဖြစ်ပြီးတော့ refresh rate ကတော့မှ 90Hz လောက်ရနိုင်ပြီဆိုတော့ဒီကောင်ရဲ့ display ကတခြား market တွေကဖုန်းတွေနဲ့ရှင်းမယ်ဆိုလို့ရှင်နည်းနည်းလေးတော့ပြောစရာဖြစ်သွားတယ်ဒီကောင်ရဲ့ panel ကလည်း IPS LCD ဆိုတော့ကျွန်တော် under screen display fingerprint scanner တွေပါမြင်ရတော့မှာမဟုတ်ဘူးကျွန်တော် UI side mounted fingerprint scanner နဲ့ပဲလာမယ်ဆိုတော့ panel quality ကဘယ်လိုနေလဲအဲကျွန်တော် panel quality ကတော့မဆိုးဘူး color manual မှန်တယ် mirror phone တစ်လုံးတည်းဆိုလို့ရှိရင်မဆိုးဘူးလို့ပြောလို့ရတယ်ဒီကောင်ရဲ့ display မှာကျွန်တော်အကြိုက်ဆုံးပြောပါဆိုလို့ရှိရင်ဒီကောင်ရဲ့ဘေးဘောင်ဘဇယ်နဲ့ချင်းကတော်တော်လေးကိုပါတယ်တော်တော်လေးကိုမှာပါတယ်ဆိုတော့မှဘေးဘောင်ဘဇယ်ဆိုလို့ရှိရင်မရှိသလောက်ပဲဆိုတော့ဒီကောင်မှာကျွန်တော်တို့ရုပ်ရှင်တွေပါကြီးကြည့်မယ် CV တွေပါတွေကို bench watch ချက်တဲ့လူတွေအတွက်ဆိုလို့ရှိရင်တော့ဒီကောင်တော်တော်လေးကို fine တယ်ဆိုတော့မ fine တာကဘာလဲဆိုလို့ရှိရင်ဒီကောင်ရဲ့ speaker ပါဆိုတော့ 9,000 ကျော်ဖြစ်သွားတဲ့ဈေးတန်းလောက်မှာဒီကောင်မှာ mono speaker ပဲပါလာတယ် speaker လေးကလည်းကျေတင်းလောက်တော့ကျေတယ်ဒါပေမဲ့ဒီနေရာမှာတော့ကျွန်တော် stereo သွားလိုက်မယ်ဆိုလို့ရှိရင်ဒီဖုန်းက multimedia အတွက်တော်တော်ကောင်းတဲ့ဖုန်းတစ်လုံးဖြစ်သွားမှာပါ speaker မှာဆိုလို့ရှိရင်တော့အပြပြောစရာထူထူမရှိဘူးကျေတယ် clarity လေးမဆိုးဘူးလို့ပြောလို့ရတယ်နောက်ခုအနေနဲ့ဒီကောင်မှာ 3.5mm jet မပါတော့ပါဘူးဒီကောင်က mid range ဘိုင်းကိုပိုရောက်သွားတယ် premium mid range ဘက်ကိုပိုသွားခြင်းပုံရပါတယ် 3.5mm jet မပါတော့ကျွန်တော်တို့ dongle တွေပါလေခံတောင်းရင်တောင်းမတောင်းလို့ရှင်ဒိုက်တွေပါလေခံတောင်းလို့ရှင်တော့တောင်းလို့ရပါတယ်ဒီကောင်ရဲ့ audio system မှာမကြိုက်တာဆိုလို့ရှင်တော့ဒီကောင်မှာ high res audio မရပါဘူး 24bit 192kHz ဆိုတာမျိုးကဖြစ်လာမှာမဟုတ်ပါဘူးနောက်တစ်ခုကျွန်တော်ဖုန်းဝင်မယ်ဆိုလို့ရှင်အရေးကြီးတဲ့အခက်ခဏဖြစ်တဲ့ SoC ဒီကောင်ကဒီနှစ်ထွက်ခဲ့တဲ့တခြား mid range phone တွေလိုပဲ Snapdragon 680 ကိုပဲတုံးမိထားတယ်ကျွန်တော်ဒီရောပြောတာအခောက်တရာလောက်ရှိနေပြီဆိုတော့ Snapdragon 680 ကဂိမ်းပေါ့ပေါ့ပါဆော့မယ် Mobile Legend လောက်ဆော့မယ်ကျွန်တော် Casual Game တွေလောက်ဆော့မယ်ပတ်ကြည့်ဆိုလို့ရှိရင်လဲဆော့လို့ရအောင်တော်ပြီဆိုတဲ့ level မှာပဲရှိပါတယ် day to day test မှာဆိုလို့ရှိရင်တော့ fine နဲ့ day to day test မှာတော့အပြည့်ပြောစရာဘာမှမရှိဘူး Snapdragon 680ရဲ့ power efficiency ကဘယ်လောက်တောင်ကောင်းလဲဆိုလို့ရှိရင်ဒီလိုမျိုး 6.81 inches ရှိတဲ့ phone တစ်လုံးမှာတော့မှ 1D battery life တော့ကိုအသာလေးပေးနိုင်တယ်ဆိုတော့ battery ဘိုင်းမှာဆိုလို့ရှိရင်ဒီကောင်က 4800mAh battery ကိုတုံးမိထားတယ်ဒါကလည်းအရန်ကြီးတော့လေ9000နဲ့ကွာမနေဘူးပြီးတော့ Snapdragon 680 နဲ့တွဲထားတဲ့အတက်ကြောင့်မလို့ဒီကောင်က power efficiency ဘိုင်းမှာတော်တော်လေးကောင်းတယ်နောက်တစ်ခုအနေနဲ့ဒီကောင်ရဲ့ fast charging ကျွန်တော်သဘောကျတဲ့အချက်လို့လည်းပြောလို့ရတယ် Xiaomi ကပြီးသွားလို့ရှိရင် 66W သုံးထားတာဆိုလို့ဒီကောင်လောက်ပဲရှိမယ်လို့တော့ကျွန်တော်ထင်တယ်တခြားကောင်တွေမှာရှိရဆိုလို့ရှိရင်လည်းကျွန်တော် comment out ထဲမှာဝင်ရေးသွားလို့ရပါတယ်ပြီးတော့ဒီကောင်ကပုံမိုက်တာ 66W fast charging ကို out of the box မှာပါပါတယ်တော်တော်များများတော့ phone brand တွေက mid range လောက်ရောက်ပြီဆိုလို့ရှင်ကျွန်တော်တို့ charging adapter တွေကိုဖြုတ်တယ်ဖြုတ်ရင်ဖြုတ်မဖြုတ်ရင် watt နဲ့တည်းပေးတဲ့အချိန်မှာဒီကောင်က watt အပြည့်နဲ့66W ပေးပါတယ်ဆိုတော့ဒီကောင်က0ကနေပြီးတော့80 80ကိုနိုင် watt လောက်ပဲကြာမယ် 100 80ဆိုလို့ရှင်တော့ကျွန်တော် 45 minutes ပတ်ချာလဲလောက်ပေါ့အဲ့လောက်တော့သွားလိမ့်မယ် camera bank ကိုပြောမယ်ဆိုလို့ရှင်ဒီကောင်က 64 megapixel main camera ပါမယ် 8 megapixel ultra wide ပါမယ် 2 megapixel depth ရယ် 2 megapixel macro ရယ်နဲ့တွဲထားပါတယ်ဒီနေရာမှာ 8MP Ultra Wide လေးပါတာလို့သဘောကျပါတယ်။ဘာလို့လဲဆိုတော့တော်တော်များများသောအသုံးများတာ Macro Test ဆာလို့ရှင်ကျွန်တော်တို့ Ultra Wide ကိုလူတိုင်းအနီးပါးကသုံးပြကြပါတယ်။ဆိုတော့ဒီကောင်မှာလည်း Ultra Wide ပါပါတယ်။က
camera quality ကတော့ဘယ်လိုရှိလဲဆိုလို့ရှိရင်တော့ mid range phone တော်တော်များများနဲ့အတူတူလောက်ပဲအရင်ကြီးဆိုးလာတဲ့ထဲလည်းမပါသလိုအရင်ကြီးကောင်းလာတဲ့ထဲလည်းမပါဘူးနေပကင်းဘက်အလင်းအားကောင်းတဲ့အချိန်တွေဆိုလို့ရှိရင်တော့ပုံလေးတွေကတော့ fine နဲ့မိုက်တယ်ဒါပေမဲ့ဒီကောင်းရဲ့ပုံလေးမှာတစ်ခါတလေအခက်မတင်လို့ရှိရင်ကျွန်တော် saturation တွေများနေတယ်ကျွန်တော်ပစ္စည်းတို့ landscape တို့ရိုက်မယ်ဆိုလို့ရှိရင်တော့အဲ့ပြဿနာကတော့မရှိဘူးဒါပေမဲ့ skin tone တွေရိုက်မယ်ဆိုရင်တော့နည်းနည်းလေးတော့တတိထားစေချင်တယ်အခုဒီကောင်က ultra wide ဒီကောင်က ultra wide ကလည်းကျွန်တော်တို့အရန်အစိုးရထဲမှာတော့မပါဘူးဒါပေမဲ့တခါလေကြာလို့ရှိရင်ဒီကောင်က ultra wide ကကျွန်တော်တို့ lens flare တွေပါရောဝင်တတ်တယ်အဲ့အားလေးတော့တစ်ချက်သိထားဖို့တော့လိုတယ်ပြီးတော့ဒီကောင်က night mode night mode ကတော့ကျွန်တော်သဘောကျရဲ့လို့တော့ပြောလို့ရတယ်အဲဒါပေမဲ့ဒီကောင်ကကင်မရာရိုက်ပြီးဟေးဆိုလို့ရှိရင်ကျွန်တော်တို့ရိုးရိုးကင်မရာနဲ့ရိုက်လို့ရှိရင်တော့မှ artificial sharpening အတွက်နည်းနည်းလေးပြန်ဆောင်ရတတ်တယ်ဆိုတော့အဲ့အဲ့ချက်ကတော့မကြိုက်ဘူးပြီးတော့ဒီကောင်ရဲ့ night mode ကလည်း5 second 6 second လောက်ကင်ထားပေးရတယ်ဒါပေမဲ့ကိုင်းထားပြီးွားလို့ရှိရင်တော့ပုံထွက်ကလေးတွေကတော်တော်လေးကို fine တယ်ကျွန်တော်ပုံတွေကတော့အားလုံးတွေးကြတဲ့အတိုင်းပဲအဲ skin tone တွေဆိုလို့ရှိရင်တော့နည်းနည်းလေးတိုင်ပတ်တယ်တိုင်ပတ်တဲ့အပြင်တော့မာဒီကောင်ရဲ့ saturation level ကလည်းမှန်းမရဘူးဒါတော့မှကျွန်တော်တို့က AI ကိုပိတ်ပြီးရိုက်တာဆိုတော့ saturation ကတခါကြီးကျလို့ရှိရင်များခြင်းလည်းမတရားများသွားတယ်တခါကြီးကျလို့ရှိရင်လည်းနည်းခြင်းမီဟေးဆိုလို့ရှိရင်လည်းလုံးလုံး flat သွားတယ်အဲ့တော့ကျွန်တော် main camera နဲ့ရိုက်ထားတဲ့ပုံတွေနဲ့ကျွန်တော် macro နဲ့ကတော့တည်တဲ့အတိုင်းပဲ match တော့ဖြစ်မနေဘူးတော်တော်လေးပို flat သွားတယ်ကျွန်တော် macro နဲ့ရိုက်မယ်ဆိုရင်ဆိုတော့ကင်မရာကတော့ overall ကဒီလောက်ပဲဒီကောင်ကဗီဒီယိုမှာဆိုလို့ရှိရင်တော့ 1080p ပဲရမယ်အဲ့ထက်တော့ပို့ပြီးတော့ရမှာမဟုတ်ပါဘူးဗီဒီယို quality ကလည်းပုံမှန်ပါပဲအရင်ကြီးဆိုးလာတဲ့အထဲမှာပါသလိုအရင်ကြီးကောင်းလာတဲ့အထဲလည်းမပါပါဘူး security ဘက်မှာဆိုလို့ရှိရင်ဒီကောင်က side mounted fingerprint scanner ကိုတုံးမိရတယ်ဒီကောင်ရဲ့ side mounted fingerprint scanner fine နဲ့မြန်လဲမြန်နဲ့တည်လဲတည်ကြတယ်ဒါပေမဲ့ဒီဈေးတန်းပတ်ချာလေးမှာတော့ AMOLED လေးနဲ့ under screen display fingerprint scanner လေးနဲ့ဆိုရင်တော့တော်တော်လေး fine ပါပါ conclusion ဆွဲရမယ်ဆိုဒီဖုန်းကိုဘယ်လိုလိုမျိုးတွေဝယ်သင့်လဲဆိုတော့ရှင်းပါတယ်ကျွန်တော်တို့ Google Play Service ကိုလည်းစိတ်ချမ်းသာလက်ချမ်းသာတုံးရင်လည်းပြီးတော့ build quality နဲ့ design ဘိုင်းကိုလည်းလမ်းနာလေးကောင်းတာလေးကြိုက်တယ်ဖုန်းကိုပေါ့ပေါ့ပါပါကြိုက်တယ်ပြီးတော့ screen size ကြီးရပါကြိုက်တယ်ဆိုလို့ရှိရင်တော့ဈေးကွက်ထဲမှာဒီဖုန်းလိုမျိုးဖုန်းမျိုးကတော့မရှိတာတော့အမှန်ပဲဒါပေမဲ့ကိုက game ဆော့မယ် gaming ကိုဦးစားပေးတယ် performance ကိုဦးစားပေးတယ်ဆိုလို့ရှိရင်တော့ဒီဖုန်းကိုရှောင်ပါဘာလို့လဲဆိုတော့ 680D နဲ့ပါ power efficient ပဲဖြစ်ပါတယ်ကျွန်တော် performance တော့ကောင်းနေမှာမဟုတ်ပါဘူးဆိုတော့ကျွန်တော်ရဲ့ဒီနေ့ video လေးတော့ဒီလောက်ပါပဲ video ကြိုက်တယ်ဆိုလို့ရှိရင် like and share လုပ်ပြီးတော့follow ပါလို့တော်လို့ရပါတယ်ဗီဒီယိုကြည့်တဲ့လူတော်တော်များများလေကျွန်တော်သိချင်တာလေဘာလို့ like and share နဲ့ follow လို့မလုပ်သွားလဲမသိဘူးကြည့်ရတော့ဝင်ကြည့်သွားတယ်ဗျာပြောလို့ရှိရင် like and share နဲ့ follow လို့မလုပ်သွားဘူးဒီတစ်ခါတော့လုပ်သွားလိုက်ပါ